Grammar အားနည်းသူတွေအတွက်ဒီနေ့ဗီဒီယိုလေးမှာတော့ကိုယ့်ရဲ့အကိုအကြောင်းကိုဘယ်လိုပြောရမလဲဆိုတာနဲ့ပတ်သက်ပြီးမြန်မာလိုတွေအင်္ဂလိပ်လိုရေးပုံစံနဲ့လေ့လာရမှာပဲဖြစ်ပါတယ်။ဆက်ပြီးတော့လေ့လာကြည့်လိုက်ရအောင်နော်။ငါကိုနာမည်က Tom ပါ။ငါကိုနာမည်က my brother's name. Tom ကနာမည်ဆိုတော့ဒီတိုင်းပဲပြန်ရေးမယ်။ဖြစ်တဲ့ is ဒီစာကြောင်းကို subject, verb, complement ပုံစံနဲ့ရေးကြည့်ရအောင်။ပထမဆုံး subject ဖြစ်တဲ့ my brother's name နဲ့စမယ်။ပြီးရင်တော့ verb ဆိုတော့ is နောက်ဆုံး complement ကတော့ Tom ဒီစာကြောင်းလေးကိုပေါင်းလိုက်မယ်ဆိုရင်တော့ my brother's name is Tom ငါကိုနာမည်က Tom ပါသူကအရက်ရှိပြီးအညူရောင်စပင်ရှိပါတယ်သူက he အရက်ရှိတာက tall ပြီးတော့ and အညူရောင်စပင်ဆိုတော့ brown hair ရှိတယ် has ဒီစာကြောင်းကိုတော့ subject, verb, adjective, conjunction, verb, noun phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံးက subject ဆိုတော့ he, verb ကတော့ is, adjective ဆိုတော့ tall ပြီးရင်တော့ conjunction ဖြစ်တဲ့ and နဲ့ဆက်မယ်သူနောက်မှာနောက်ထပ် has ဆိုတဲ့ verb တစ်လုံးထပ်ထည့်ရပါမယ်နောက်ဆုံးမှာတော့ noun phrase brown hair နဲ့အဆုံးသတ်လိုက်ပါစာကြောင်းတစ်ကြောင်းလုံးကိုပေါင်းလိုက်မယ်ဆိုရင်တော့ he is tall and has brown hair သူကအရက်ရှိပြီးအညူရောင်စပင်ရှိပါတယ်သူကသူတငယ်ချင်းတွေနဲ့ဘောလုံးကစားရတာကိုကြိုက်တယ်သူက he တငယ်ချင်းတွေနဲ့with his friends ဘောလုံးကစားရတာကို playing football ကြိုက်တယ် likes ဒီစာကြောင်းကိုတော့ subject, verb, object, prepositional phrase ပုံစံနဲ့ရေးကြည့်မယ်ပထမဆုံး subject ဖြစ်တဲ့ he နဲ့စမယ်ပြီးရင်တော့ verb ဆိုတော့ likes, object ကကြတော့ playing football နောက်ဆုံး prepositional phrase ကတော့ with his friends ဒီစာကြောင်းလေးကိုလည်းပေါင်းကြည့်လိုက်မယ်ဆိုရင် he likes playing football with his friendsသူကသူတငယ်ချင်းတွေနဲ့ဘောလုံးကစားရတာကိုကြိုက်တယ်တခါတလေငါတို့ကကတ်တွန်းကားတွေတူတူကြည့်ကြတယ်တခါတလေ sometimes ငါတို့က we ကတ်တွန်းတွေ cartoons အတူတူ together ကြည့်တယ် watch ဒီစာကြောင်းကို adverb, subject, verb, object, adverb ပုံစံနဲ့ရေးကြည့်ရအောင်ပထမဆုံး adverb ကတော့ sometimes subject ကတော့ငါတို့ဆိုရဲ we verb ကကြတော့ watch နောက်ပြီး object ဖြစ်တဲ့ cartoons ကိုပါထည့်မယ်ပြီးရင်တော့နောက်ထပ် adverb တစ်ခုဖြစ်တဲ့ together ကိုပါရေးလိုက်ပါစာကြောင်းလေးကအခုလိုဖြစ်သွားပါလိမ့်မယ် sometimes we watch cartoons together တခါတလေငါတို့ကကတ်တွန်းကားတွေတူတူကြည့်ကြတယ် Tom ကကိတ်နဲ့ရေခဲမုန့်ကိုစားရတာကြိုက်တယ် Tom ကနာမည်ဆိုတော့ဒီတိုင်းပဲပြန်ရေးမယ်ကိတ်နဲ့ရေခဲမုန့်ကို cake and ice cream စားရတာ eating ကြိုက်တယ် enjoysဒီစာကြောင်းကိုတော့ subject, verb, gerund, noun phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject ဖြစ်တဲ့ Tom နဲ့စမယ်ပြီးရင်ကတော့ verb ဆိုတော့ enjoys, gerund က eating နောက်ဆုံး noun phrase ကကြတော့ cake and ice cream ဒီစာကြောင်းကိုပေါင်းလိုက်တဲ့အခါ Tom enjoys eating cake and ice cream Tom က cake နဲ့ရေခဲမုန့်ကိုစားရတာကြိုက်တယ်သူက video game ကစားတာတော်တယ်သူက he video game ကစားတာဆိုတော့ at video games တော်တာက good ဖြစ်တယ် is ဒီစာကြောင်းကို subject, linking verb, adjective, prepositional phrase ပုံစံနဲ့ရေးကြည့်မယ်ပထမဆုံးက subject ဆိုတော့ he linking verb ကတော့ is adjective ကကြတော့ good နောက်ဆုံး prepositional phrase က at video games စာကြောင်းတစ်စောင်းလုံးကိုပေါင်းကြည့်လိုက်ရင်တော့ he is good at video games သူက video game ကစားတဲ့နေရာမှာတော်တယ်သူကနေ့တိုင်းသချင်းနားထောင်တယ်သူက he နေ့တိုင်း every day သချင်းက to music နားထောင်တာဆိုတော့ listens ဒါဆိုရင်ဒီစာကြောင်းကို subject, verb, object, adverbial phrase ပုံစံနဲ့ရေးကြည့်ရအောင်ပထမဆုံးလာမယ့် subject က he verb ကကြတော့ listens object ကတော့ to music နောက်ဆုံးကိုတော့ adverbial phrase ဖြစ်တဲ့ everyday နဲ့ပိတ်လိုက်မယ်ဒါဆိုရင်အခုလိုစာကြောင်းရလာပါလိမ့်မယ် he listens to music every day သူကနေ့တိုင်းသချင်းနားထောင်တယ် Tom အကြိုက်ဆုံးအရောင်ကအပြာရောင်ပါ Tom အကြိုက်ဆုံးအရောင်က Tom's favorite color အပြာရောင်ဆိုတော့ blue ဖြစ်တယ် is ဒီစာကြောင်းကိုတော့ subject, verb, adjective ပုံစံနဲ့ရေးကြည့်မယ်ပထမဆုံးလာမယ့် subject က Tom's favorite color verb ကကြတော့ is နောက်ဆုံးကိုတော့ adjectives ဖြစ်တဲ့ blue နဲ့ပိတ်လိုက်မယ်ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် Tom's favorite color is blue Tom အကြိုက်ဆုံးအရောင်ကအပြာရောင်ပါသူက bus ကားနဲ့ကျောင်းသွားတတ်တယ်သူက he bus ကားနဲ့
by bus ကျောင်းကို to school သွားတတ်တယ် goes ဒီစာကြောင်းမှာတော့ subject verb prepositional phrase ပုံစံနဲ့ရေးကြည့်မယ်ပထမဆုံး subject ဖြစ်တဲ့ he နဲ့စမယ်ပြီးရင် verb ဆိုတော့ goes verb ပြီးတဲ့အခါသူနောက်ကပထမဆုံး prepositional တစ်ခုဖြစ်တဲ့ to school လာပါမယ်ပြီးရင်ဒုတိယ prepositional phrase ဖြစ်တဲ့ by bus နဲ့စာကြောင်းကိုအဆုံးသတ်လိုက်ပါမယ်ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် He goes to school by bus သူက bus ကနေကျောင်းသွားတတ်တယ် Tom ကတရိတ်ဆန်တွေအထူးသဖြင့်ခွေးတွေကိုချစ်တယ် Tom ကနာမည်ဆိုတော့ဒီတိုင်းပဲပြန်ရေးမယ်တရိတ်ဆန်တွေက animals အထူးသဖြင့်ခွေးတွေဆိုတော့ especially dogs ချစ်တယ် loves ဒီစာကြောင်းကို subject verb object adverbial phrase ပုံစံနဲ့ရေးကြည့်မယ်ပထမဆုံး subject ဖြစ်တဲ့ Tom နဲ့စမယ်ပြီးရင်တော့ verb ဆိုတော့ loves object က animals နောက်ဆုံး adverbial phrase ကကြတော့ especially dogs ဒီစာကြောင်းလေးကိုလည်းပေါင်းကြည့်လိုက်မယ်ဆိုရင် Tom loves animals especially dogs Tom ကတရိတ်ဆန်တွေအထူးသဖြင့်ခွေးတွေကိုချစ်တယ်သူကမကြာခဏပန်းခြံမှာသွားဆောလေးရှိတယ်သူက he မကြာခဏ often ပန်းခြံကို to the park သွားတာက goes ဆော့တာက to play ဒီတော့ဒီစာကြောင်းကို subject adverb verb prepositional phrase infinitive phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject က he adverb ကတော့မကြာခဏဆိုရယ် often verb ကကြတော့ goes နောက်ပြီး prepositional phrase ဖြစ်တဲ့ to the park ကိုထည့်လိုက်မယ်ပြီးရင်တော့ infinitive phrase ဖြစ်တဲ့ to play ကိုရေးလိုက်ပါဒီစာကြောင်းလေးကတော့အခုလိုဖြစ်သွားပါလိမ့်မယ် He often goes to the park to play သူကမကြာခဏပန်းခြံမှာသွားဆောလေးရှိတယ် Tom ကပင့်ကူတွေကိုကြောက်တယ် Tom ကနာမည်ဆိုတော့ဒီတိုင်းပဲပြန်ရေးအောင်ပင့်ကူတွေကိုဆိုတော့ of spiders ကြောက်တာက afraid ဖြစ်တယ် is ဒီစာကြောင်းကိုတော့ subject verb adjective prepositional phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံးက subject ဆိုတော့ Tom verb က is adjective ကကြတော့ afraid နောက်ဆုံး prepositional phrase ကတော့ of spiders ဆိုတော့စာကြောင်းတစ်စောင်းလုံးကိုပေါင်းလိုက်ရင် Tom is afraid of spiders Tom ကပင့်ကူတွေကိုကြောက်တယ်ငါကိုငါအရန်ချစ်တယ်ငါကို my brother ငါက I အရန်ပဲ very much ချစ်တယ် love ဒီစာကြောင်းကိုတော့ subject verb object adverb ပုံစံနဲ့ရေးကြည့်အောင်ပထမဆုံးလာမယ့် subject ကတော့ I verb ကကြတော့ love object ကကြတော့ငါအကိုဆိုရဲ my brother နောက်ဆုံးကိုတော့ adverb ဖြစ်တဲ့ very much နဲ့ပိတ်လိုက်မယ်ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် I love my brother very much ငါအကိုငါအရန်ချစ်တယ်အခုဆိုရင်တော့ကိုယ့်ရဲ့အကူအကြောင်းကိုမြန်မာလိုတွေအင်္ဂလိပ်လိုရေးပုံစံနဲ့ဘယ်လိုရေးရမလဲဆိုတာကိုတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်။နောက်ထပ် episode တွေမှာလည်းဘယ်လိုအကြောင်းအရာတွေကိုဒီလိုပုံစံလေးနဲ့ရှင်းပြပေးရမလဲဆိုတာကို comment မှာအကြံပေးခဲ့လို့ရပါတယ်။ဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။ See you all again in the next video. Bye bye everyone.